So ဒီနေ့မှာတော့အချက်လက်တွေများပြားလွန်းနေတဲ့ဒီခေတ်ကြီးထဲမှာကျွန်တော်တို့ရဲ့အုံနောက်ကိုဘယ်လိုအသုံးချရမလဲဘယ်လိုစီမံခန့်ခွဲရမလဲဆိုတာကိုလေ့လာဖို့အတွက်အရန်နဲ့မကြီးတဲ့စာအုပ်ကောင်းတစ်အုပ်နဲ့မိတ်ဆက်ပေးရှင်ပါတယ်ဗျဒီစာအုပ်ကတော့ Daniel J. Levitin ရေးထားတဲ့ The Organized Mind ဆိုတဲ့စာအုပ်လေးဖြစ်ပါတယ်ဗျဆိုတော့စလိုက်ကြရအောင်နံပါတ်1အုံနောက်ရဲ့စွမ်းရည်ကိုနားလည်ပါ Understand your brain capacity အုံနောက်ကကွန်ပျူတာတွေရဲ့ RAM လိုပဲဗျချိန်ထဲမှာတင်ဆက်ထားနိုင်တဲ့အချက်လက်ပမာဏအခက်အခဲရှိရဗျဒါအောင်နားလည်မှာဒါကျွန်တော်တို့ရဲ့အုံနောက်ကိုပို့ပြီးတော့မှထိထိရောက်အသုံးချနိုင်မှာဖြစ်တယ်ဗျနံပါတ်2ပြင်ပမှတ်ဉာဏ်ကိုအသုံးချပါ externalize your memory စိတ်ကူးကောင်းတစ်ခုရလာတယ်ဆိုရင်စာအုပ်မှာကျွန်တော်ဆက်ရှင်ရေးမှတ်ဖို့အတွက်အရေးကြီးရဲ့ဗျမင်းရဲ့အုံနောက်ကိုမှတ်ဉာဏ်အတွက်မသုံးတော့ဘဲနဲ့ပြဿနာကိုဖြေရှင်းဖို့အတွက်ပဲသုံးဖို့ပို့ပြီးတော့အရေးကြီးတယ်နံပါတ်3အုပ်စုခွဲတင်ဆက်ရှင် categorization တော့အမြဲကိုကဘယ်နာထားလဲဆိုတာကိုမေ့တတ်တယ်ဆိုရင်ဒီရက်တော့ဘယ်နေရာမှာထားမလဲဆိုတာကိုနေရာတိတိကျကျသတ်မှတ်ထားဖို့လိုအပ်တယ်ဒီဥပဒေသားကိုမင်းရဲ့ digital နဲ့ရုပ်ပိုင်းဆိုင်ရာဝတ္ထုအားလုံးအတွက်သုံးချနိုင်တယ်နံပါတ်4ဆုံးဖြတ်ချက်ချမှတ်ခြင်းကိုရိုးရှင်းအောင်လုပ်ပါ simplify decision making ဆိုတာကကျွန်တော်တို့ရဲ့ဒီဘက်ခေတ်မှာအဖြစ်များတဲ့ပြဿနာတစ်ခုဖြစ်တယ်ဗျတနေ့တာအတွင်းမှာဆုံးဖြတ်ချက်တွေအများကြီးရှာရမယ်ဆိုရင်ကျွန်တော်တို့ရဲ့အုံနောက်စွမ်းရည်ကကျဆင်းသွားတတ်တယ်ဗျဒါကြောင့်အရေးမကြီးတဲ့ဆုံးဖြတ်ချက်တွေအတွက်စွမ်းရည်နေအများကြီးသုံးတော့အတက်နိုင်ဆုံးရှောက်ကျင်ဖို့လိုရတယ်ဗျဥပမာဒီညနေဘာစားရမလဲဆိုတဲ့ဆုံးဖြတ်ချက်ကိုနိုင်ဝက်လောက်စဉ်းစားနေရတယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝအတွက်ပိုပြီးရေးကြီးတဲ့ဆုံးဖြတ်ချက်တွေအတွက်စွမ်းရည်နေအများကြီးကုန်သွားနိုင်ပါတယ်ဗျ။ဒီဘက်ကအာယုံစူးစိုက်မှုကိုကာကွယ်ပါ protect your attention မင်းရဲ့အရေးကြီးတဲ့အလုပ်တွေလုပ်နေချိန်မှာဖုန်းကိုကြည့်လိုက်မိမယ်ဆိုရင်ဒီလုံးမှာပြန်ပြီးတော့အာယုံစူးစိုက်နိုင်ဖို့မိနစ်20လောက်ကြာသွားနိုင်တယ်။ဒါကြောင့်ကိုကတစ်ခုခုလုပ်နေတယ်ဆိုရင်အဲ့ဒီလုပ်နေတဲ့အရာပေါ်မှာပဲအာယုံစိုက်ဖို့အရေးကြီးတယ်။နံပါတ်6အိပ်ဆက်ရှင်ရဲ့အရေးပါမှုအိပ်ဆက်ရှင်ကအုံနောက်ထဲကအစိတ်တောက်တွေကိုရှင်းထုတ်ပြီးတော့နေကင်းဘက်မှာကျွန်တော်တို့လေ့လာထားတဲ့အချက်လက်တွေစူးစီးပေးတယ်ဗျဒါကြောင့်အိပ်ရေးပြက်ရှင်ကဆုံးဖြတ်ချက်ရှာမှတ်နိုင်စွာနဲ့မှတ်ဉာဏ်ကိုကြီးမားစွာနဲ့ထိခိုက်စေနိုင်ပါတယ်ဗျဒါကြောင့်ညဘက်ကောင်းကောင်းအိပ်ပျော်ဖို့ဆိုတာပြင်းနေရမဟုတ်ပဲအုံနောက်တက်ရှင်လုပ်ပြီးနောက်နေ့အတွက်ပြင်ဆင်နေတာဖြစ်တယ်ဗျဒါကြောင့်ဒီ organized mind ဆိုတဲ့စာအုပ်ကကျွန်တော်တို့ရဲ့အုံနောက်ကိုဘယ်လိုလုပ်တယ်ဘယ်လိုကန်တက်ချက်တွေရှိတယ်ဆိုတော့သိပ္ပံနည်းကျရှင်းကပ်ထားတဲ့စာအုပ်ကောင်းတစ်အုပ်ဖြစ်တယ်ဗျဒီကန်တက်ချက်တွေအထဲမှာကျွန်တော်တို့ကပို့ပြီးကောင်းမွန်စွာနဲ့တက်ရှင်နေထိုင်နိုင်ဖို့ပြင်ပကရိယာတွေကိုအသုံးချဖို့အကျင့်ကောင်းတွေမွေးမြူဖို့နဲ့အာယုံဆိုင်မှုကိုကာကွယ်ဖို့အတွက်ဒီစာအုပ်ကမဖြစ်မနေဖတ်တဲ့စာအုပ်ကောင်းတစ်အုပ်ဖြစ်ပါတယ်ဗျဆိုတော့ဒီစာအုပ်ကနေတွေးစရာတစ်ခုခုရတယ်ဆိုရင် comment မှာရေးခဲ့ပေးပါဦးဗျကျွန်တော်တို့နောက်ဗီဒီယိုမှာလည်းဒီလိုအကြောင်းအရာကောင်းတွေနဲ့ပြန်ပြီးတော့ဆုံတွေ့ကြပါပေါ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်ကတော့မင်တာပါ